မင်္ဂလာပါကလေးတို့ရေဆ ्याम ကတော့ပထမရံမြမဖက်စာအခန်း7ပြီးတွဲနဲ့တရလက္ခဏာပေါင်းဆက်တွဲကြမှာနှစ်ခေါင်းစဉ်အောက်မှာပါတဲ့ရပင်းဝက်ဆွဲရရည်ဝက်ဆွဲပြီးတဲ့များတင်ကြားကြဆိုလာတင်ကန်းစာကိုအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကနေတာဝန်ယူတင်ကြားပေးသွားမှာဖြစ်ပါတယ်မင်္ဂလာပါကလေးတို့ရေမနေ့တုန်းကဆ ्याम အိစာပေးလိုက်တဲ့ကြွေပန်းအိုးဆိုတဲ့အပုတ်ကလေးကိုရေးပြီးကြပြီလားဟုတ်ပါပြီရေးပြီးသွားပြီဆိုတော့လိမ်ပါတယ်ဒါဆိုရင်ဆ ्याम အကိုအဲ့ဒီစာပိုက်လေးတစ်ခေါက်လောက်ပြန်ဆိုပြပါအောင်နော်ဟုတ်တယ်ကလေးတွေကတော်နေရောပဲဆိုတော့လည်းမှန်တယ်ဒါဆိုရင်ဆ ्याम တို့ကစာပိုက်ကလေး၄ပိုက်စလုံးကိုတင်ပြီးသွားပြီနော်အဲ့ဒါကြောင့်မို့နောက်ထပ်သင်ခန်းစာကိုမသွားခင်မှာတပုတ်ကိုတစ်ခေါက်စီလောက်ဆ ्याम ကိုပြန်ဆိုပြပါအောင်နော်အရင်ဆုံးရွာလူကြီးများကြွလာပြီဆိုတဲ့စာပိုက်လေးကိုဆိုပြပါအောင်ဆ ्याम နားထောင်နေမယ်နော်ဟုတ်ပါပြီကဲဒါဆိုရင်နောက်တပုတ်မွေတန်လားလီတန်လားအဲ့ဒီပုတ်လေးကိုဆိုပြပါအောင်ဟုတ်ပါပြီမှန်နေရောပဲကွယ်ကဲဒါဆိုရင်နောက်တပုတ်လူကလေးအသီးချွေချာဤဆိုတဲ့စာပိုက်ကလေးကိုဆိုပြပါအောင်ဟုတ်တယ်ကဲဒါဆိုရင်နောက်ဆုံးစာပိုက်လေးမနီတုံးကအိမ်စာပေးလိုက်တဲ့စာပိုက်ကလေးကိုပြန်ဆိုပြပါအောင်နော်ဆ ्याम နားထောင်နေမယ်ဟုတ်တယ်ကလေးတွေကတော်နေရောပဲကွယ်ပြန်ပြီးတော့စုံနိုင်ကြတယ်ကဲဒါဆိုရင်ဆ ्याम တို့သင်္ကန်းစာအစ်ကိုတွားရအောင်သင်္ကန်းစာအစ်ကတအားတို့သမီးတို့ကိုရှေ့မှာတင်ထားတဲ့ရပင်းဝက်ဆွဲရရည်ဝက်ဆွဲပြီးရွဲတွေနဲ့သူတို့ရဲ့စာလုံးပေါင်းအမှန်တွေကိုရွေးခိုင်းပါကဲနံပါတ်1တပုတ်ကိုကြည့်ရအောင်သူကရေးထားတဲ့ခရီးပန်းများကြွေကြနေသည်အောက်မှာလည်းခရီးပန်းများကြွေကြနေသည်အဲ့ဒီမှာကြွေဆိုတဲ့စကားလုံးလေးကိုအစိမ့်နဲ့ပေးထားတယ်တွေ့ရနော်အဲ့ဒီမှာဘယ်စာလုံးကမှတ်လဲဆိုတာကိုရွေးခိုင်းတာပါတဝေထိုးကာကြီးရရေးဝက်ဆွဲကြွေကမှန်လားတဝေထိုးကာကြီးရပင်းဝက်ဆွဲကြွေကမှန်လားဆိုပြီးတော့ရွေးခိုင်းတာကဲတားတို့သမီးတို့ကရောဘယ်ဟာမှန်မယ်လို့ထင်လဲဟုတ်တယ်တဝေထိုးကာကြီးရရေးဝက်ဆွဲကြွေကမှအမှန်ဟုတ်ပြီနော်အားကြောင့်မလို့အဲ့ဒီကြွေဆိုတဲ့ဘေးနာလေးမှာဆ ्याम တို့ကအဲ့ဒီခွေးလေးဝိုက်ထားတွေ့မှလားအဲ့ဒီထဲမှာကြွေဆိုပြီးတော့စာလုံးပေါင်းပြီးရေးပေးရမယ်နော်ကဲဒါဆိုရင်နောက်တစ်ပုတ်ကိုကြည့်ရအောင်နောက်တစ်ပုတ်ကငွေကိုခြွေတာပါအဲ့ဒီခြွေဆိုတဲ့စကားလုံးလေးကတဝေထိုးခါခွေရရေးဝက်ဆွဲခြွေဖြစ်မလားတဝေထိုးခါခွေရပင်းဝက်ဆွဲခြွေဖြစ်မလားစဉ်းစားကြည့်ပါအောင်ဟုတ်တယ်တဝေထိုးခါခွင်ရပင်းဝက်ဆွဲချွေအောက်ဆုံးတစ်ချောင်းကစာလုံးကလေးကအမှန်နော်ဟဲ့ဟုတ်ပါပြီကဲဒါဆိုရင်နောက်တစ်ပုတ်ကိုကြည့်ရအောင်နောက်တစ်ပုတ်မှာရာတဲကိုကျွဲနွားမလာစေရအဲ့ဒါကိုသူကနှစ်ခုပေးထားတယ်ကျွဲကကာကြီးရပင်းဝက်ဆွဲနောက်ပြင်ကျွဲလာကာကြီးရရဲ့ဝက်ဆွဲနောက်ပြင်ကျွဲလာဆိုတာကိုသူရွေးခိုင်းတယ်ကဲရွေးကြည့်ပါအောင်ပဲစာလုံးမှတ်မလဲဟုတ်တယ်ကာကြီးရပင်းဝက်ဆွဲနောက်ပြကျွဲကအမှန်ဆ ्याम ရှိမှလည်းတင်ထားပြီးပြီနော်သူကအပေါ်ဆုံးကစာလုံးလေးကဲဒါဆိုရင်နံပါတ်၄ကိုကြည့်ရအောင်နံပါတ်၄မှာကမွေစည်းယူလာပါမွေစည်းယူလာပါမှာမွေဆိုတဲ့ကောင်ကဘာနဲ့ပေါင်းမလဲဆိုတာစဉ်းစားကြည့်ပါအောင်နော်ဟုတ်တယ်ဆ ्याम တို့ရှိမှလည်းသင်မှုတယ်တဝေထိုးမရရဲ့ဝက်ဆွဲမွေကအမှန်အောက်ကစာချောင်းလေးဟုတ်ပြီနော်ခွေးထဲမှာရေးဖို့လည်းမမေ့နဲ့နော်ကလေးတို့ကဲဒါဆိုရင်နောက်တစ်ပုတ်ကိုကြည့်ရအောင်နံပါတ်5နံပါတ်5မှာကအလူမှာကျွေးမွေးနေပြီအဲ့ကျွေးမွေးနေဆိုတဲ့နေရာမှာကျွေးဆိုတဲ့စကားလုံးကြီးကိုဘာနဲ့ပေါင်းမလဲတဝေထိုးကာကြီးရပင်းဝက်ဆွဲဝက်ဆက်နှလုံးပေါက်ကျွေးနဲ့ပေါင်းမလားဒါမှမဟုတ်တဝေထိုးကာကြီးရရဲ့ဝက်ဆွဲဝက်ဆက်နှလုံးပေါက်ကျွေးနဲ့ပေါင်းမလားကဲဖြေကြည့်ပါအောင်
แม่เด้ตัวเวทโถกาจีจะเป็นวัสดุวัสดุหนึ่งลงเปล่าจุ้ยเนี่ยเปล่ามาคลีริกาตัวนี้เอาไว้แกวแกลูกสาวลงมาตอนนี้ดูชี้เลยกูพาเจ้ามาเลยเป็นยามามายาบุเลสุรากูเปลี่ยนจีบีรอสาวกูเปลี่ยนลูกท้าบ้านอ๋ออะไรมาเอาไปใส่ยี่เด็กข้ามาตาลูกตมีรู้กันสาวลงเปล่ามันเลยเนี่ยหินในจ้ามาเอาไปละอะคู่เสียมารู้กันสาวสองพี่บีดาบีอะมาเหมือนเลยพี่บีดาบีสุรอแม่เนี่ยจะกลงลีริกูจะเข้าเชิงสิบเปลี่ยนปั๊มจีอาเอาเนาะนับเด็
Mandy, the way to Gaji Ye was a juine, Bauma, get us on the Veneco Pianjojia, we go, chui daba, a ma, chui so resolutely go, pane Baumele. How dare the way to Kagui Yapin was a juine, Bauma, get us on the Vetongojia, on the Vetoma, Jare go, Jue noa, Malazi, ya, Arima, Jue go blue salon, Bonjale Caliro. Mane, Gaji Yapin was a now beat joy, so we do bounda. Get us so in a valley go chiba. Oh, Muizi, Hulaba, Arima, Muigo Bulu Salon Baum Le Calero. How dare the way to ma ye ye was a mui, so we do bounda. Get now song the bone of a nago chia out. Aluma, dream we navy. Tweet a surago banet dreamle, bound chiba. Oh. How dare Kalidi got on the obe? The way to Gaji Yapin was an alone bow, Jay, so we all bow now. How Babi, Tasso Yin, Taro the Miruga, Yapin was sway, Yay was sway, be the lady a jungle, Nale Jali Melutimare, Samaya thing as Agule, Timabe, Santa Mamulo, nothing as Arijama Pian Songjame, no Kaliro, Tata.